你妈来吧，比利时等大路口玩一下哈。好的。十七分嘞，阿妈你要可能你乖。乖啊。music 乖嘛，叫了，主要叫了 D 耶嘛 ，piano D 耶，湖南湖南话说诶嘛，都 D 耶，不得清楚嘞，是吧？你。music by my mom money out to join me am la so no to team me phu so me now pai a lu le phin phin me bo no a di bai ma ro wa tan na pai a so bai ma jao a ma lao a tan ma ka ga a tan ma kao la le tu a aim ma ro so re aim ma so re tu lu shi ro tu ma so ye o aim ma so no tu ti lai so lai bo no a lu myo di lo lu shi thwet pi ro ma money out ta kha ma ro a lu yi ma so ku de u a khu thi ro ba bi jao tu a၃နှစ်လောက်ကလေးကပီယာနိုစတီးရယ်ပြီးတော့ဒီ၉ရက်၁၀တန်းမှလည်းပဲဒါစပဲလောက်ရတော့မှဆိုတော့ဒီတီးတဲ့ဟုတ်သောသူရက်လိုက်တယ်ပေါ့နော်အခုမှသူပြန်ပြီးတီးရဆိုတော့ music တွေကိုသူအခုပြန်နှွေးတော့ပြီးတော့ဖူးရဲ့တချင်းလေးတချို့သူတီးပေးတယ်အိမ်မှာနှစ်ယောက်သာဆိုချင်ရောအင်္ဂလိပ်ကသူနဲ့ဖူးနေရလဲ9နှစ်လောက်กว่านี่ခါကြတော့ဟိုဖူးအရင်ဟိုចောင်းတက်ပြီးဖူးတီတက်စားအွယ်လောက်မှ तू อ่ะပြည့်စုံွေးတေးလေးထွက်လာဆိုတော့ဘောเนาะကိုအဲ့ဒီကလေးကသူ့ဟိုကလေးလေးလိုပဲအခုဒီထမင်းခွန်ကြွေးကောင်းတော့ဖူးသူ့ထမင်းခွန်ကြွေးရဲ့လို့လှုပ်ချင်တာအားလုံးသူ့လှုပ်ပေးတယ်ပြီးတော့ဟို तू อ่ะလည်းဖူးချစ်တယ်ချစ်တယ်ဘောเนาะအဲ့လိုမျိုး तू များလို့ဟိုဟိုကြီးချတာတွေဆိုးတာတွေ तू မရှိဘူးပြီးတော့ तू လည်းအဲ့လိုမျိုးအာအေးတော်တော်အေးရဲ့အိမ်မှာသူရှိရင်ရှိလို့ရှိမှန်းတော့မှမသိဘူးပေါ့နော်အဲ့လိုမျိုး like ခေါ်နေတာဂူဂူရေဂူဂူရေအဲ့လိုပဲ like ခေါ်နေတာဆိုတော့ तू အခုချိန်မှာတော့ तू အဖူ20မလေးအရန်ချစ်ရတယ်ကိုကလည်း तू အမေတယောက်လို့အမတယောက်လို့ဆုံးမရတာပေါ့နော်ဆိုတော့အမ်ဆုံးမရတယ် तू ချစ်တယ်မသိဘူးအားလုံးနဲ့ချစ်တယ်မိသားစုကိုဖူမိသားစုတွေဖူအတွက်အရန်အရေးကြီးဆုံးပဲ first priority ဖြစ်တဲ့အတွက်ကြောင့်လို့ညီမလေးဒီလည်းဖူအတွက်အရန်အရေးကြီးတယ်လို့ပဲဖူရန်ချစ်တယ်သူတို့မဘူးလို့မျိုးအမရတာတော့အရန်ကန့်ကောင်းတယ်ဘာဖြစ်လို့လဲဆိုတော့သူကအရန်ကယူဆိုင်တယ်ပေါ့နော်ကျန်တဲ့တငယ်ချင်းတွေရဲ့မောင်နှမတွေကြီးလိုက်လို့ရှိရင်အများကြီးရန်ဖြစ်နေကြဒါပေမဲ့ဘူးနဲ့ကျတော့ရန်လည်းမဖြစ်ဘူးဘယ်လိုပြောမလဲငငယ်ကလေးကဘူးနဲ့လည်းတော်တော်အသက်ကွာတဲ့အတွက်ကြောင့်မို့ချစ်ပါတယ်အရန်လည်းကန့်ကောင်းတယ်ဒီနေ့ဆင်းပြေတဲ့ညီကောင်မောင်မကြီးညီမလေးမောင်လေးအများကြီးရှိပါရဲ့ပေါ့နော်ဆိုတော့သူ့လိုမျိုးပဲဂုံထူးနဲ့အောင်ကြရတဲ့လူလည်းရှိတယ်လို့ဆက်ပြီးတော့မှစ조사ရမယ်လူတွေလည်းရှိရဲ့ပေါ့နော်ဒါပေမဲ့လူတိုင်းလူတိုင်း조사နေတာပဲဘုလို့ဆိုလည်းနေ့တိုင်း조사နေရတာပဲလူတိုင်း조사နေရတယ်ဆိုတော့ကိုယ့်အတွက်အချိန်ပိုရတယ်လို့ပဲသတ်မှတ်ပါကိုဒီကို조사နေရဲဆိုလို့ရှိရင်ကိုအမြဲတမ်းအမြဲတမ်းဒီလိုပုံမှန်လေးပဲသွားနေမယ်ဆိုလို့ရှိရင်ကိုဒီအောင်မြင်မှုပန်းတိုင်းကိုတည့်ရရောက်သွားမှာပါလို့ပြောမှဆိုရင်မလျှော့ပါနဲ့ဟိုအောင်ဒီဖြစ်စေကြာရှုံးဒီဖြစ်စေကိုအတွက်စူးစမ်းရမယ့်နေ့ရက်တွေဆိုတာနေ့တိုင်းရှိနေစမယ်ပါဘူးလို့လည်းရှိနေတာပဲပေါ့နော်ဆိုတော့အချိန်စောပြီးဖြစ်သွားတယ်နောက်ကျပြီးဖြစ်တာပဲကြွားပါတယ်ဆိုတော့ goal ဆိုတာလူတိုင်းမှလည်းရှိသလိုအားလုံးစူးစမ်းကြပါအားလုံးအတွက်ပန်းနိုင်ဆိုတာဒီနေ့ရောက်လာမယ်အားလုံးအောင်မြင်ကြပါဖူအရဆူတောင်းပေးပါတယ်